ဒီနေ့နဲ့မနဲ့ပြန်တွေ့ဒီမာရီလောကိုတွေ့ကြလေဆက်ဆံထားတဲ့ဘဝကို moment တည်ဆောင်နေဘယ်လိုကောင်းဆုံးသက်ဆံလေလိုအင်းတွေဖြည့်ဖို့ကြိုးစားရင်ရှင်တန်ချင်းရဲ့ဒိဗေပြောင်းကွယ်ဘဝခရီးလေလူကြမ်းစမဲ့တနေတွေ့သင်ပတ်တကောကြိုးစားရင်တပြေးပြေးဝေးသွားခဲ့ခဏကိုပြက်စင်ကတူရှိနေခဲ့ဧစာချင်းကံငယ်တော်လမ်းများကိုမေးချမ်းခဲ့ဒီမှာဖတ်တဲ့လားပန်းဆိုင်ခဲ့ပြီးပဲလို့ရပြေးသွားဘဝမှာမပြုံးရရင်မင်းဘာလို့နေသေးလဲပြေးဟာထွက်မလာခဲ့အရာရာတိုင်းပဲမဲခဏလို့ပြေးခဲ့တော့ဘဝကချောက်ကကဲ